ောင်100ကျော်တိုင်တရှိနေတဲ့ Studio Amatsait Electrolux စားစရာတွေကိုလက်ဆက်ဆုံးနဲ့ကြာရှိခံအောင်ထိန်းသိမ်းပေးမယ့် Electrolux ရဲ့တက်တာမြန်မာသောလူနေမှုဘဝစီတို့ Electrolux ကိုသုံးကြစို့မြို့မြို့နယ်နယ်ရှိအိမ်သုံး Electronic ဆိုင်တိုင်းမှာဝယ်ယူရရှိနိုင်ပါပြီရှင်အလုံးစုံမင်္ဂလာပါအဲဒါအကောင်လုံးလည်းပြည့်တဲ့အတိုင်းဒါခေတ်ရဲ့ပထမဆုံးရုပ်ရှင်ကဖြစ်တဲ့အတွက်အဲပထမဆုံးခေတ်ကျေးဇူးတင်တင်တာတော့ဒီအဲပါရဲ့မင်းသမီးမင်းသားရဲ့အကောင်လုံးမှာခွေးရောအဟာအရင်စိတ်လှုပ်ရှားရတယ်ဒါပေမဲ့ခေတ်ရောပေါ့နော်အကောင်လုံးနဲ့မဆုံရင်တော့တော်တော်စိတ်လှုပ်ရှားရပေါ့နော်ဒါပေမဲ့ဟိုနေ့ဆိုချေဖို့ reading လုပ်တော့အကောင်လုံးကအဲကြိုးဆိုပါရဲ့ပြီးတော့တေချာကုနေပေးပါရဲ့အကောင်လုံးလည်းခင်ခင်မင်းမင်းအရင်နေ့ကလည်းခင်ပြီးသားလူတွေဆိုတော့လေပြောဖို့ကောင်းပါဘူးမပွင့်ဆိုမပွင့်ဟိုဆွဲဆောင်မှုじゃမပွင့်ရင်ဆွဲဆောင်မှုじゃဟိုအချိန်တန်ပြီးလောကကိုယုံကြည်လို့ပေါ့နော်ဟိုဥလုံမတမီတယောက်ပြီးတော့ရွံ့ဝတီလုံမအနေနဲ့ရုပ်ရှင်ဒီလောကရဲ့ကိုအတွေ့အကြုံလေးရရှင်ပါရဲ့တည်ယူခြင်းပါရဲ့အဲကြောင့်အစရဖြစ်တာပါပြီးပြီးတော့အစရတမီစိတ်ချမ်းသာဘယ်လိုမှမလဲတမီရဲ့ဆုံးဖြတ်ချက်ကိုအမြဲထောက်ပံ့ပေးတယ်အဲ့တော့အခုကတမီကရုပ်ရှင်ရိုက်ခြင်းပြီးပြီးတော့ပထမဆုံးဆက်ကားဆိုမပွင့်နဲ့ရိုက်ခြင်းနဲ့ပေါ့နော်ဘာလို့လဲဆိုတော့အမျိုးတမီဒါရိုက်တာဆိုတော့ပြီးတော့လူငယ်တယောက်လည်းဖြစ်နေတော့အဲလေဟောပုံမှန်လည်းပါဟုတ်ပါရဲ့ဟုတ်ကဲ့လေဒီလူငယ်ပဲလူငယ်တွေနဲ့ရရတယ်ဆိုတော့လေအချင်းချင်းအဲ့လိုအေးပေါ့ပေါ့ပပပဲပေါ့နော်အမျိုးသားကဘာလဲဆိုတော့အော်သူလည်းညီမဒါညီမဆန္ဒပါတယ်ညီမကတကယ်စူးစမ်းခြင်းလဲဆိုရင်တော့သူကအပိရပေါ့တပုံကကိုတို့ရဲ့ကိုအမျိုးရဲ့